ปวยมียาแต่ยินเนี่ยนักสัตว์ยาสูบเป็นลมนิลากันเท่ากันยี่ตัวอัตราเส้นเนื้อจางตาตัวอุปาวินลุงอาอุมาชนวายละสักคนในยานิมารอมากุยมิวมาตอนนี้ยิมิวอธิมาอิงอาเซจอคีโกสเปนซีเกเรลุติอาวาเรอัตตาเซเนเอเยพิสมาเรนจังตาตูอปาวินลุลันยิงเจนปันเยลันอพวยมาเตกีดาปิญญาชินอูเนตบาวะปวินเจนเทนเตเยลุชาตูนอูรุกาสิปวยยะเยเนนัสเตยาซูเปนลุงญีลากันทอกขันเยซาตาเรยิงญันเยจูบิวงัปงมาสติกาเรโกชินบัตมากัดทาเกบีซาตาเนตะไซปาอลันเรโกสเปนมาตัดสินบิยอเล่เลเกจาราเลဖြစ်ပါတယ်สิปวยเรยะบูอตวสเปนซีเล่เลยาจินเนปัตตะบีตบาวะပါဝင်ခြင်းထိမ့်သိမ့်ရေလှူရှားသူတူဖြစ်တဲ့ဦးညံမြင့်မောင်ကအခုလိုမျိုးပြောပါတယ်။ဒီစီးတာကတော့တော်တော်များများပေါ့ဟိုတချို့အကြောင်းနေသလိုရှိရင်မိုင်450ကျော်လောက်ဟိုတော့ဟာပေါ့ဒီမကွေးကနေအများကြီးရေစကြူဘက်ဒီအဲဥမာဟိုနောက်မင်းလာဘက်ဒီပွင့်ပြူဘက်ဒီအဲအဲ့လိုမျိုးတွေတော့စီးဖြစ်ပါတယ်။အဲဒီစပိန်စီးရနဲ့ရည်ဝဲချက်ကကြတော့ဒီလိုပြကျွန်တော်တို့စပိန်စီးတယ်ဆိုတာကတဘာဝပတ်ဝန်းကျင်နဲ့နှိစက်တယ်။အဲတဘာဝပတ်ဝန်းကျင်ကိုလည်းအကျိုးပြုတယ်တခါငင်းငင်းကြီးကကြာရင်ကျွန်တော်စဉ်းစားမိတာငင်းငင်းကြီးကလည်းပဲတဘာဝပတ်ဝန်းကျင်နဲ့နှီးဆက်တယ်တဘာဝနဲ့နှီးဆက်တယ်ဘာဖြစ်လို့မငင်းငင်းနေတာလဲဆိုတော့တဘာဝထဲလွန်ကုန်ချလို့မငင်းချမ်းနေကြတယ်အဲ့တော့ဒီငင်းငင်းကြီးနဲ့နှီးဆက်တဲ့အဲဒီတဘာဝအတိုင်းလေးဆိုလို့ရှိရင်လည်းပဲငင်းငင်းကြီးကရမှာပဲအဲ့တော့ကျွန်တော်တို့လိုရတဲ့သူတွေချက်ကငင်းငင်းကြီးအတွက်ငင်းငင်းကြီးခေါင်းစဉ်အောက်ကလေအဲငင်းငင်းကြီးစပိန်ကိုငင်းငင်းစွာစီးဆင်းတဲ့သဘောပါပဲဒီကဘွေးကလေတောင်ငင်းကြီးဒီစီးမယ်စစ်ပွဲများရတက်မှာစစ်ဖြစ်ပွားရာဒေသကရွယ်တူကလေးငယ်တွေပညာသင်ကြားနိုင်မှာဖြစ်တာကြောင့်စစ်ပွဲတွေရတက်ပေးဖို့အတွက်မိုင်50ကျော်ခရီးကိုစပိန်စီးရခြင်းဖြစ်တယ်လို့စပိန်စီးသူတွေတဲအမှပစ္စမာရန်ចောင်းသားမောင်ညံလင်းဆက်ကပြောပါတယ်လွတ်လပ်ငင်းချံပန်းရည်လန်ကလေးဂီတာအဖွဲ့မှဂီတာဆရာကိုထုတ်ကတော့ငင်းချံရဲ့အတွက်စပိန်စီးပြကြတဲ့အကြောင်းကိုအခုလိုမျိုးပြောပါတယ်ရင်းတော့ကျွန်တော်တို့ရိုက်တာအနေနဲ့ကတော့ကျွန်တော်လွတ်လပ်ငင်းချံပန်းရည်လန်ဆိုတဲ့လူပညာဂီတာညီကိုနဲ့ထုတ်ရှားဖို့ပါတယ်ကိုကတော့ကျွန်တော်တို့ကိုမိသားစုနဲ့ပြန်ပြီးနားနေတဲ့အချိန်မှာကိုတက်ဆွမ်းနိုင်တော့ပါဝင်လို့ရတဲ့ဒီရှူတောင်းတီးပြီးရနေပြီးတော့ပါဝင်တာပါအဲ့တော့အကူတွေကလည်းပရိုက်တာဟိုကြားရနေရပါတော့ကိုရေလုံပေးနိုင်တဲ့ရှူတော့တီးပြီးရနေပါဝင်မှုဆုံးဖြတ်ထားတယ်ဆိုတော့အခုစပိန်စီးပြီးတော့ဒီမြန်မာရေးအတွက်စီးမံ့ဖွင့်နေတွေ့တဲ့အခါကျတော့ကိုလည်းအဲ့ဒါတော့ပါဝင်ပြီးတော့ပူညီမယ်ဆိုပြီးတော့လိုက်နေကြတာအဆိုပါစပိန်စီးသူတွေကအရင်ကလည်းမိုင်400ကျော်ခရီးအထိစပိန်ပြင်ခရီးသွားခဲ့ပြီးအခုခရီးစဉ်ကိုတော့မကွေးမြို့တောင်တွင်းကြီးလမ်းနဲ့အဝေယာလမ်းတောင်မှစတင်ထွက်ခွာခဲ့ရဖြစ်ပါတယ်။ဒီအဖွဲ့ဟာပေတနိုးရှေးဟောင်းပြူရင်ချင်းမှုမြို့ဟောင်းမှာတောင်တွင်းကြီးမြို့မှာလာရောက်မဲ့စပိန်အဖွဲ့နဲ့ပေါင်းစုံပြီးတဲ့နောက်ဇန်နဝါရီလ18ရက်နေ့မှာတော့ခွေချောင်းခံတပ်ကိုဆက်လက်စပိန်စီးကြမှာဖြစ်တယ်လို့သိရပါတယ်။